Htet Inzali ပါအခုအထက်က Khit Sense ရဲ့ flashback season ကိုရောက်နေဖြစ်ပါတယ်ရှင်ဒီတာလောကတွေကိုစတင်ဝင်ရောက်လာပုံကတော့ငငယ်လေးရောတော့အဲ့လိုပေါ့ဒီပွဲလေးတွေမှာတော့ဝင်ဆိုဖြစ်ပူတယ်ဒါပေမဲ့တကယ်တကယ်ရောက်လာတော့မြန်မာ idol season ရပါရှင်ဟုတ်အဲ့ဒါကဂီတာလောကတွေကိုဝင်လာဖို့ဘယ်ရာတွန်းအားပေးလဲဆိုတော့စိတ်ပေါ့ကျက်ကတချင်းစုံနေရရင်ပျော်တယ်တချင်းနားထောင်ရရင်လည်းပျော်တယ်ပြီးတော့အဲ့လို music နဲ့ပတ်သက်တာကိုလုပ်နေရရင်ကိုပျော်တဲ့စိတ်ပေါ့ပင်ပန်းတဲ့စိတ်ဆိုတာထက်ကိုပျော်တဲ့စိတ်ပိုများတယ်အဲ့မှာစပြီးတော့ကိုဒီအမှုပညာကိုအယံဝါသနာပါတယ်အဲ့မှာမှဒီ music ဆိုလို့ရှိရင်တော့ကိုကဒီတချင်းနေပေါ်မှာစီးမျောပြီးတော့တေချာလေးလှုပ်ချင်တယ်ဆိုရဲစိတ်ကအများကြီးတွန်းအားပေးတော့ဒီတချင်းလေးကိုစပြီးလှုပ်ဖြစ်တာပါရှင်ပထမဆုံးဝယ်ဝူတဲ့ airline ကတော့မဖျူချော်သိမ့်ပါတော့ထဲတို့တိုင်မှာသူ့ရဲ့ဒီလုံးဝမသက်ဆိုင်တော့ပါလို့သူ့ airline တော်တော်များများထဲဝယ်ဖူးပါတယ်ဟုတ်ပထမဆုံးရတဲ့နိပညာဒီ fees ပေါ့နော်အဲ့ဒါတော့ထက်ကအရင်ဆုံးဖျားအတွက်ကိုအများရန်ဖယ်ပြီးလို့ရှိရင်တော့အမေကိုအကုန်ပေးလိုက်ပါတယ်ပြီးတော့အမေစီကနေအကုန်ပြန်ယူတောင်းဆုံးပါတယ်ဂီတာနဲ့ပတ်သက်တဲ့အမှတ်တရအနေနဲ့ဆိုရင်တော့ထက်ကကိုတည်တယ်ပဲပြောရမှာပေါ့ဂီတာနဲ့ပတ်သက်တဲ့ music နဲ့ပတ်သက်တာဘာလေးပဲလှုပ်လိုက်လှုပ်လိုက်အဲ့လိုစိတ်ထဲမှာပျော်တဲ့စိတ်ကလေးကအတွင်းထဲကနေအဲ့လိုခံစားရတယ်အဲ့ဒါလေးကတော့အများရဲ့အမှတ်တရဖြစ်ပါတယ်ဖနီးရဲ့ dish နဲ့မှာကိုယ်ယူမိဆောင်ကတော့အမကြီးမိရဲ့ချင်းလေးပါဟုတ်ဂီတာသမားအနေနဲ့ကြိုက်တဲ့အချက်မကြိုက်တဲ့အချက်ကတော့လေဘယ်လိုပြောပြအောင်လဲကိုဝါသနာပါနေတဲ့အရာတစ်ခုကိုဒီလမ်းကြောင်းတစ်ခုပေါ်မှာလုံနေရတာကတော့ကိုကြိုက်တယ်ပေါ့မကြိုက်တဲ့အချက်ကြတော့ emotional ရမ်းများတယ်အဲ့ဒီပေါ်မှာအများကြီးအဲ့လိုတစ်ခါလေကြလဲစီးမျောပြီးဖြစ်သွားတဲ့ခါလေလည်းရှိရပေါ့နော်ခါလေကြလို့ရှိရင်လဲဒီစီးမျောတာကောင်းတယ်ခါလေကြလဲအရင်စီးမျောသွားရင်လဲကိုပေါ်မှာပြန်ပြီး side effect ရှိရသေးရတော့ရှိပါတယ်ဟာဒီဝါရီနိပညာရှင်ကတော့လေးစားတာဆိုလို့ရှိရင်တော့အများကြီးပါပဲထက်တို့ဒီတိုင်ထဲမှာဆိုတော့မတင်စားမလို့ဆိုတော့ထက်တို့ရဲ့မဖြူလို့ဆိုတာကိုရဲ့ဒါ idol တွေပဲလीเนาะနိုင်ငံခြား idol တွေလည်းအများကြီးရှေ့သူတို့ကိုကြည့်ပြီးတော့ပဲအများနဲ့ motivate ဖြစ်ပါတယ်နေဝါအိမ်ကတော့ဆူရောဖြစ်ဖို့ပဲပေါ့နော်ဆူရောထက်ကိုလေထက်ကဒီနိပညာကိုဝါသနာပါတာအဲဒီကိုတချင်းဆိုမယ်ဆိုအဲ့တချင်းကိုနှစ်မြုပ်ပြီးတော့အရန်လှုပ်ချင်တယ်တရုတ်ဆောင်ဆိုလို့ရှိရင်လည်းကိုကဒီအခုလောလောဆယ်တော့မလှုပ်ဖြစ်သေးပေမဲ့လို့အရင်ထဲကတော့ဝါသနာပါတဲ့စိတ်ရှိတာပေါ့အနုပညာလုပ်ငန်းမှာဒီပြိသက်ကလည်းကိုကိုချစ်ကိုကလည်းအနုပညာကိုအကောင်းဆုံးလုပ်ပေးနိုင်တဲ့အနုပညာရှင်ကောင်းတယောက်ဖြစ်ချင်တာတော့ထက်ရဲ့အိမ်မက်ပါဟုတ် music type ကတော့အားလုံးသဘောကျတယ်ဒါပေမဲ့ထက်ကလောလောဆယ်တော့လုံနေတဲ့ music တွေနဲ့ကိုတကယ်ဝါသနာပါပြီးကြိုက်တဲ့ music တွေတော့ထပ်ထူကြမှာမရှိသေးဘူးအမှန်တမ်းပြောရင်အမကြီးအမိယာတို့အခုထွက်တာဆယ်ပြားစီတို့ဆိုတာဘဝအကြောင်းနေပေါ့နော် pop ဖက်ကိုအရန်သွားတယ်တကယ်တမ်းကျထပ် dance party ကိုကြိုက်ဥမာ CL လို့ JLC လို့အဲ့လိုမျိုး type music type တွေပိုကြိုက်တာဖြစ်တဲ့အတွက်နောက်ပိုင်းကျရင်ကိုတကယ်ကိုလှုပ်ချင်ဆုံးဝါသနာပါဆုံး music type တွေချပြဖို့အစီအစဉ်ရှိပါတယ်recording လုပ်လို့ရှိရင်အမြဲတမ်းအမတ်ရဆုံးတခြင်းကတော့အမကြီးမိရတခြင်းရဲ့အခုထွက်ထားတဲ့အစ်စ်ထွက်တဲ့ဆယ်ပြားစီလေးရပါဘာလို့လဲဆိုဒီတခြင်းနှစ်ပုတ်လုံးကဘဝအကြောင်းတစ်ခုကတော့မိဘနဲ့ဆိုင်တာတစ်ခုကတော့ထပ်တို့လို့တက်တစ္ဆလူငယ်တွေနဲ့ဒီအခုမှဒီလုပ်ငန်းတစ်ခုစဝင်ရောက်ရတဲ့အခါမှာဆယ်ပြားစီလို့သဘောထားခံရတဲ့အချိန်တွေပေါ့နော်အဲ့နှစ်ခုကတော့ထပ်တို့အမတ်ရဆုံးပဲတခြင်းတွေအများကြီးထွက်ခဲ့ဘူးလေအရန်ကို deep ဖြစ်ပါလေဆိုတဲ့အသေးခွဲတခြင်းတွေလည်းလုပ်ဖို့ရတယ်ဒါပေမဲ့အဲ့လိုလောက်ယူနေတယ်လို့ကိုခံစားရတယ်အခုဒီထွက်ထားတဲ့ချင်းနှစ်ပုတ်ဆိုလို့ရှိရင်စုံနေနေကိုမြည်ရကြရတယ်ဒီတချင်းကိုအားလုံးပြီးွားလို့နားထောင်နေတဲ့အချိန်မှာဆိုလို့ရှိရင်လည်းအဲ့လိုဟိုထိမနိုင်အောင်ပေါ့နော်အဲ့လိုမြည်ရကိုလှမ်းလှမ်းတုတ်နေရအနေထားထိဖြစ်တယ်ဆိုတော့ဒီချင်းကအမှတ်ရဆုံးပါပဲပြည်တွင်းပြည်ပမှာအတူတူလှုပ်ချင်တာပြည်တွင်းကတော့ကိုနဲ့ဒါနီးနီးဆက်ဆက်လဲရှိရဲကိုယ့်ရဲ့ senior တွေအကုန်လုံးရောကိုရဲ့ dan တွေရောအကုန်လုံးပေါ့နော်အတူတူအနုပညာလောက်အောင်ကိုချိန်တတ်တာဆိုတော့အားလုံးနဲ့လှုပ်ချင်ပါတယ်ပြည်ပဆိုရင်တော့အိမ်မက်အရာဆိုရင်တော့အိမ်မက်အရာဆိုရင်အဲ့လိုကိုကြိုက်တဲ့အနုပညာရှင် CL တို့ JC တို့ပြီး Adele တို့သူတို့နဲ့လှုပ်ချင်ပါတယ်အိမ်မက်ပေါ့ high school ကအထက်ပုံစံဆိုရှင်ဘယ်လိုပြောမလဲချစ်ကန်ကန်လေးပေါ့fashion မိုင်းနေလဲဆိုတော့အမှန်တိုင်းပြောရင်ထက်ကဒီ fashionable ဖြစ်တဲ့လူတွေအရန်အားကြတယ်ကိုကိုတိုင်းကကြောက်လေဘာနဲ့တူလဲဆိုဒီပင်လယ်ထဲမှာလက်ပစ်ကူးပြီးတော့အဲ့လိုရက်ကန်ရက်ကန်သွားနေငါးလေးနဲ့တူတယ်အဲ့လိုတိတိကျကျမလုံဖြစ်နိုင်ဘူးပေါ့နော်မလုံဖြစ်သေးဘူးတကယ်တမ်းဝှစ်ဖြစ်နေတာပို့ပေါ်ပါဖြစ်တာတွေပဲဝှစ်ဖြစ်နေတယ်ဟုတ်
show ဆိုရင်စင်မမအလွဲဆိုရင်တော့တက်ကလေဘယ်လိုပြောမလဲတပွဲတော့အုံနောက်နဲ့တူတယ်အဲ့တော့အခုကြက်အခုရတယ်ပြီးမိသွားတချင်းနေဒီချင်းနေရာထက်ဆိုခဲ့ရဆိုဒါဆို idea တွေဆိုနှစ်နှစ်သုံးနှစ်လောက်ရှိပြီဒါပေမဲ့အဲ့တချင်းနေရာလေးဒီပွဲသွားဆိုကနေတိုင်းအမြဲဒီချင်းတွေကိုပြန်ပြီး recall ခေါ်ရတော့ဒီစာသားတွေကိုအမြဲလောက်ရတော့ပေါ့အဲ့တော့အဲ့လောက်လောက်ထားရအောင်မှာတကယ်တကယ်အဲ့လိုပြိတ္တတွေကိုမြင်လိုက်တဲ့အချိန်ကျရင်အဲ့လို excited ဖြစ်ပြီးပါဦးရှင်စာသားအစမှဘာမှမသိဘူးအဲ့ကြောင့် keyboard ဆရာကိုလေဆရာစာသားအစဘာလဲဆိုပြန်ပြန်မေးခေါ်ရတာတဲ့အမှတ်တရပါပဲအလွဲလေးပြီးတော့ဟုတ်ဟုတ်လက်လောနားထောင်ပြည့်တဲ့အချိန်ရောအထက်အခုလက်ရှိမှုအတိုင်းဆိုရင်တော့အခုတစ်ထွက်ထားတဲ့ဆယ်ပြားစီအချိန်လေးပါဟုတ်Khit Sense ကအမည်အမြင်လေးကတော့အရန်ကောင်းတယ်ဒီ artist နဲ့ဒီဒါပြည့်သက်တည်းရဲ့ကြားထဲမှာဒါဘယ်လိုပြောမလဲဒီ analyze တစ်ခုပေါ့ဆိုတော့အရန်ကောင်းတဲ့အစီအစဉ်လေးပါရှင့်ဟုတ် Khit Sense ပြည့်သက်ကြီးတွေကိုပြောချင်လဲဆိုတော့အရန်ကျေးဇူးတင်ပါတယ်တစ်ရက်အခုတချင်းတစ်ကလေးပေါ့နော်ဆယ်ပြားစီအချိန်လေးထွက်ထားပါတယ်ဒီချင်းလေးကအထက်တို့လို့အခုတပ်ပစ္စလူငယ်တွေနောက်တစ်ခုကစီးပွားရေးမှာဖြစ်ဖြစ်ဥပညာရေးမှာဖြစ်ဖြစ် level တစ်ခုကိုစပြီးတော့သွားတဲ့အခြေခါပြီးတော့လူငယ်ဘဝကနေလူကြီးဘဝကိုဆက်ပြီးကူးပြောင်းရတဲ့20ကနေ25အတွင်းပေါ့နော်ဖြစ်တဲ့စိတ်အနေဒါဒီ emotional stress တွေရဲ့နောက်ပြီးတော့ဒီပဝင်းကျင်နဲ့ကိုယ်နဲ့ဘယ်လိုမျိုးသွားပြီးဆက်ဆက်ရမလဲဆိုတော့ဟိုမွန်းချက်မှုတွေပေါ့နော်ဖော်ဆက်ထားတဲ့ချင်းလေးရှိပါတယ်ဒီချင်းလေးကို YouTube မှာရောထဲ Facebook page မှာနားဆင်လို့ရပါတယ်ထဲရဲ့လှူရှားမှုတိုင်းအပိတ်နေကြတဲ့အုပ်တယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ရှင်